လူသားတွေလူသားတွေဆင်းရဲဖြစ်ဖြစ်ချမ်းသာဖြစ်ဖြစ်တနေ့တော့သေဆုံးကြတယ်ကိုနီထရက်တီအနာကြောကြောမှုလေးစိတ်တည်သွားလို့ရတယ်ရတယ်ပေါ့ Right စေတနာတာလောကကြီးမှာတက်ရှိကိုနိုင်တလားဘေကံပြီးစွန့်ချေရင်တံပြန်ရောက်ရှိလာမယ်ကိုပြူသောကိုခံရင်တနေ့အချာရဲ့လိုပဲလေပန်းနေမိမဝတွဲရဲ့ချီတော့မပါလေတွေ့စင်သာရဲ့ဒိဗေပွေရှာပြင်းစင်အိုးဟေးလောကရဲ့စီးတဲ့ရမတွေ့ဘာတခုမှမမြဲနိုင်ဘူးလေနားလေးသက်ရှိရမယ်လောကသစ္စာတရားတွေလူဘဝမြင့်တာတရားတွေစင်တည်တဲ့နေမှာပဲဒီဆက်ကြရာဆုံးတီအများတွေပေးဆက်ခြင်းတွေကောင်းမှုကုသိုလ်တွေလေဘူးမမတိလေဖျားတီတဖျားတီတယ် Yeah လူလူချင်းပြန်လည်လေးသာတမှုတော့အားလုံးရှိသေးတာမနာလိုပြီးကောက်ချစ်ဆင်းလေချင်းများအားလုံးဝေးသေးတာတရားများတမှုတို့ရှိရင်ထိမ်မိုးသားများပြောင်းခွေခြင်းစင် Let's see can be java မတရားနဲ့ငြိမ်ချမ်းမှုကိုတွေးရင်မိမိသည်နာတဲ့ပူပြီးလည်းလောဘမတက်ပါနဲ့မိမိကောင်းလာဖို့အတွက်သူများချော်လည်းမနေပါနဲ့ဒီကဘာကြီးတွေတောင်နေရကူညီပေးစလိုက်ပါကွာရှင်တရားမြေတပွားဟာလောကသစ္စာတရားတွေလူဘဝမြေတတရားတွေစင်တီတဲ့နေမှာပဲဒီဆက်ကြရာဆုံးတီအများကပေးဆက်ခြင်းတွေကောင်းမှုကုသိုလ်တွေလေဘသူမှမသိလေဖျားတီတဲ့ဖျားတီတဲ့ Yeah ဖျားတီတဲ့ဖျားတီတဲ့ Uh-huh Yeah Yeah မင်းမပြူလိုက်တဲ့ကောင်းမှုချောဝါစရာမဟုတ်တဲ့ကြောင်းတစ်ခုတက်ပြီးလူချက်တမနေရတော့မကောင်းဘူးနောက်ဘဝအတွက်ယူသွားမကောင်းဘူးနံပါတ်1ဖျားတင်ဖို့ကရေးကြည့်တယ်နံပါတ်2ရိုတာဖို့ကတိကပဲနံပါတ်3 4 5ပြုံးလင်းများသောပြလောကကြီးကိုအလားစင်ရင်ဘာတို့မှကင်းလိုက်ပါလောကရဲ့ပြည့်ဘုရားချစ်ချိုးနဲ့ကုန်းဖွဲ့ကြည့်ရင်အရေးကြီးဆုံးကမင်းမပြောကားကြောင့်တပါးလူကိုဒုက္ခမရောက်စေနဲ့အမှန်တရားကြောင့်စည်ရရတာမုံမြတ်သည်ဆယ်ဖို့တဖို့လူတိုင်းချစ်သည်ကုန်တတ်၏ဒီနေ့မှစလောကကြီးရဲ့ကောင်းချီးတဲ့ဘုရင်ပြတ်တဲ့ရှင်ကတည်းကတရားတွေလူဝါမြေတတရားတွေစင်တီတဲ့နေမှာပဲဒီဆက်ကြရာဆုံးတီအများတွေပြည့်စက်ချင်းတွေကောင်းမှုကုသိုလ်တွေလေဘူးမှမတီလေဖျားတီတဲ့ဖျားတီလေYeah